Hello guys, my name is Juan Focolor again from brightonmyanmar.com. အရင်သင်ခန်းစာတွေမှာကျွန်တော် resort java နဲ့ library file တွေအကြောင်းလေ့လာခဲ့တယ်။ဒီသင်ခန်းစာမှာကျွန်တော်က android manifest ဆိုတဲ့ file header file ပေါ့ android manifest file ပြီးတော့ program project file အဲ့လိုပဲ project property file တွေအကြောင်းလေ့လာအောင်မယ်။အဲ့မှာ IC launcher work ကိုလည်းဘယ်နေရာမှာသုံးလဲလဲမိတ်ဆွေတို့သိလာရမယ်။ကိုကကျွန်တော်ကဒီ project က android project structure ရဲ့ part 3 manifest အကြောင်းဖြစ်မယ်။အဲ့တော့ကျွန်တော်တို့မှာတစ်ချက်ကြည့်ကြည့်အောင် IC launcher work ကျွန်တော်မှာ IC launcher ဆိုတဲ့ပုံတွေအများကြီးရှိပြီးပါပြီ resort ထဲမှာဒီမှာလာကြည့်လိုက် IC launcher ဒီမှာလည်းလာကြည့်လိုက် IC launcher စသဖြင့် IC launcher တွေရှိပြီးနေပြီဒီအပြင်ဘက်က IC launcher ဘာအတွက်တုံးတာလဲလို့ကျွန်တော်စဉ်းစားရဖြစ်နေလိမ့်မယ်မိတ်ဆွေတို့ဟဲ့မှာ IC launcher အဲ့တော့ဒီ file ကကျွန်တော်ကPlay Store ဖြစ်ဖြစ်တခြား mobile download လို့ရတဲ့ story ကိုဖြစ်ဖြစ် application ကိုတင်တော့မယ်ဆိုရင်သူတို့ကပြေးတက်ကိုကျွန်တော်ရဲ့ application icon ကိုပြဖို့လိုပါတယ် launcher icon အဲ့ဒီ launcher icon ကိုပြဖို့အတွက်ဒီပုံကိုကျွန်တော်သုံးတယ်အဲ့တော့မိတ်ဆွေတို့ကပြချင်တဲ့ launcher icon ကိုသုံးခြင်းဒီနေရာမှာလာထည့်ပြီးဒီပုံစားထိုးလာပြီးထည့်ပြီးလိုက်ပေါ့ဒါဆိုရင်ဒါကတော့ဒီ Play Store အတွက်လို့ကျွန်တော်ပြောထားတဲ့အတိုင်းပဲPlay Store အဲ့မှာပေါ်ပြမဲ့ပုံဖြစ်နေလိမ့်မယ် Okay နောက်တစ်ခုကကျွန်တော်ကအဲ့ဒီမှာ program project ဆိုတာတွေ့ရလိမ့်မယ်ဒီ program project ကဘာအလုပ်လုပ်တာအောင်မိတ်ဆွေတို့နည်းနည်းon နေလိမ့်မယ်ဘာလို့ဆိုတော့ကျွန်တော်တို့လည်းမသုံးရအောင် program project အနောက်ပိုင်းကျရင်အဲ့မဲ့ကျွန်တော်လက်တွေ့ကျရင်ကျွန်တော်သုံးပြသွားပြီမယ်ဒီ program project file ကကြတော့အဓိကအလုပ်လုပ်တာကသူကကျွန်တော်တို့ရဲ့ Java code တွေအားလုံးကို code တွေခြုံပေးတာပေါ့ဗျာနော်လိုအပ်တဲ့ code တွေကိုဖျက်ပစ်တယ်ပြီးတော့ optimization တွေလုပ်တယ်အသုံးမပြုတဲ့ code တွေကိုဖျက်မယ် upper case တွေ lower case တွေစစ်ဆေးပေးတယ်ပြီးတော့ class file တွေနဲ့အခြား method တွေကိုမလိုအပ်တာဖျက်ပြီးတော့တက်ရအောင်တန့်ရှင်းအောင်လုပ်ပေးတယ်ပေါ့တက်ရတန့်ရှင်းအောင်လုပ်ပေးုံနဲ့မကပါဘူးသူကဒါ APK file ကိုတီးသွားအောင်လုပ်ပေးတယ်ကျွန်တော်မူရင်းထွက်မဲ့ APK file site အောက်ကိုတီးသွားအောင်လုပ်ပေးတယ်ပေါ့နော်ဒါ program project ကအဲ့တီးသွားအောင်လုပ်တော့ကျွန်တော်ဘယ်လိုအကျိုးရရှိလဲဆိုတော့သူကပြန်ပြီးတော့ reverse engineering လုပ်တဲ့အခါကျရင် class တွေကပုံစံတကြမထွက်တော့ဘူးreverse engineering လုပ်ရတာခတ်သွားလိမ့်မယ်ပေါ့နော်အဲ့တော့ဒီ program project file ကတကယ်တမ်းကျွန်တော်ငွေရမယ့် application တိစောက်တော့မယ် application ရေးပြီးသွားလို့ Play Store မှာတင်မယ်ပတ်စံရှာမယ်အဲ့ဒီ application နဲ့ဆိုရင်ဒီ program project ဆိုတဲ့program project ဆိုတဲ့ file ကို enable လုပ်ပေးထားရမယ်သူကအမြဲတမ်းတော့ enable လုပ်ရမယ်လို့မသတ်မှတ်ထားဘူးဒါပေမဲ့ enable လုပ်လို့ရတယ် disable လုပ်လို့ရတယ် enable လုပ်ခြင်းအဖြစ်ကျွန်တော်တို့ရဲ့ project ကို reverse engineering လုပ်ရတာခတ်သွားလိမ့်မယ်ကုတ်ခိုးချရတာခတ်သွားမှာပေါ့နော်သူများခိုးချခြင်းနဲ့ဆိုဒါကြောင့်မလို့ program project ကိုသုံးတယ်ခုတော့မိတ်ဆွေတို့ဒီလောက်တည်ထားရင်လုံလောက်ပြီအဲ့မဲ့ကျွန်တော်က program project နဲ့ပတ်သက်ပြီးမိတ်ဆွေတို့တီးတဲ့သင်ခန်းစာတစ်ခုဖြစ်ကျွန်တော်တော်ကျွမ်းကျင်သွားပြီဆိုသင်ပေးမယ်ပေါ့ခုကကျွန်တော် project 001ပဲရှိသေးတယ် project 100ကျော်သွားတဲ့ခါကျရင်ဒါဆိုမိတ်ဆွေတို့တော်တော်တင်းလောက်ကျွမ်းသွားပြီအဲ့ကြရင်ကျွန်တော်တို့ကPlay Store မှာလည်း application တွေတင်ဖို့လိုလာပြီဒီကြရင်ကျွန်တော်က program project ကိုလက်တွေ့ enable လုပ်နည်း disable လုပ်နည်းကိုကျွန်တော်ကသင်ပြပေးမယ်အဲ့လိုပဲကျွန်တော်တို့ဒီမှာ project property ဆိုတဲ့ file ပါတယ်ဒီ project property ဆိုတဲ့ file လည်းသူကရှင်းရှင်းလေးပြောတာကျွန်တော်တို့ကသူ့လို auto generate လုပ်လိုက်မယ်ကျွန်တော်တို့ပြောင်းလို့မရဘူးလို့သူပြောထားလိုက်မယ် Okay project property file ကဘာလုပ်တာလဲသူကကျွန်တော်တို့ Android မှာapplication တိစောက်ပြီးသွားရင်ကျွန်တော် application ကို build လုပ်ဖို့လိုပါတယ် APK file ဖြစ်လာအဲ့လို build လုပ်တဲ့အခါကျရင်သူ့ကိုသုံးတယ် build လုပ်တဲ့အခါကျရင်လိုအပ်တဲ့ application တွေအဲ့လို application launcher icon application manifest file အားလုံးကိုစသဖြင့် application source code တွေနဲ့ပတ်သက်ပြီးတော့လိုအပ်တဲ့အချက်တွေအားလုံးသူကဒီမှာလာကြီးညာပေးထားတယ်ပါဝင်မဲ့ library အမျိုးအစား targeted SDK ကဘယ်လောက်လဲ compile work ကဘယ်လောက်လဲစသဖြင့်ဒီမှာproject property ထဲမှာproject ကိုလက်တွေ့ငွေရဖို့အတွက်တို့မဟုတ်ကျွန်တော်တို့ Google Play ကနေ share ဖို့အတွက်စအလုပ်လုပ်တာ ਨੇ ဒီ project property ကအလုပ်စလုပ်တယ်ဒါပေမဲ့ तू အလုပ်လုပ်တဲ့ခါကျရင် debugging mode မှာအလုပ်မလုပ်ဘူး तू က release mode ကျမှအလုပ်လုပ်တယ် release mode ဆိုတာကျွန်တော်ပြောလို့ Google Play တို့ဘာလို့မှာ application ကိုစတင်တော့မယ်ဆိုရင် तू ကအလုပ်စလုပ်ပြီး debug mode ဆိုတော့ကျွန်တော်အခု emulator နဲ့ဆက်တက်တဲ့ခါကျရင်ဒီကောင်ကအလုပ်မလုပ်သေးဘူးအဲ့တော့ဒါနဲ့ပတ်သက်ပြီး project property နဲ့ပတ်သက်ပြီးလည်းကျွန်တော်လှည့်လာတဲ့အများကြီးရှိတယ်လောဆယ်ကျွန်တော်က beginner အဆင့်ပဲရှိတဲ့အကြောင်းဒါအကြောင်းအများကြီးပြောမှာမဟုတ်ဘူး intermediate နဲ့ advanced ကြားတဲ့ရောက်သွားကျွန်တော် hey program project ကိုအသေးစိတ်3ခန်းလောက်သွားပြီးတော့အသေးစိတ်ရှင်းပြရမယ်လက်တွေ့အလုပ်လုပ်ပုံ enable disable လုပ်ပုံ project property ကိုအသုံးပြုပုံတွေကိုကျွန်တော်ရှင်းပြသွားပြီမိတ်ဆွေတို့ Okay
နောက်တစ်ခုဒါ program နဲ့ဒါ project property ပေါ့နော်သူကကျတော့ big configuration လို့ခေါ်တယ်big configuration ကိုဘာကြောင့်ခေါ်တာလဲဘာနဲ့ compile လုပ်မှာလဲဘယ် launcher icon ပါမှာလဲဆိုတော့ဘယ် library ပါမှာလဲဒါကို building လုပ်တဲ့အတွက်ကြောင့် configure လုပ်ပြီးတဲ့အတွက်ကြောင့်သူ big configuration လို့ခေါ်တာအဲတိတ်မပူနဲ့ကျွန်တော်အသေးစိတ်ကိုမိတ်ဆွေတို့ပြောခဲ့တဲ့အတိုင်းပဲသင်ခန်းစာတစ်ခုဖြစ်တင်မိမယ်အဲ့တော့ program project ကိုကြာလည်းကျွန်တော်အသေးစိတ်သက်တင်မိမယ်ဘယ်လိုများမိတ်ဆွေတို့ option တွေရွေးချယ်လို့ရလဲဆိုတာပေါ့နော်ပြီးတော့ဘယ်လိုသတ်မှတ်လို့ရလဲပေါ့အဲ့ manifest ကကြတော့ main content ပဲ main content ဆိုတာဒါကျွန်တော်တို့က application ကိုစ run လုပ်မယ်ဆိုရင် project package manager main content ကိုကြည့်မယ်main content ကိုကြည့်ပြီးတော့application install လုပ်ခရရပါ project manager package manager ကျွန်တော် main content ကိုကြည့်ပြီးဘယ်ကောင် launcher icon ဘယ်ကောင်ကကျတော့စပြီးတော့ပွင့်မဲ့ activity စသဖြင့်အားလုံးကိုဒီ manifest ထဲကလာရှာပြီးတော့ manifest ထဲမှာကျွန်တော်ကြီးညာတဲ့များက application ရဲ့စစချင်းဖုန်းကို register လုပ်မဲ့အချက်လက်တွေအားလုံးပါမယ်ဒါကြောင့်မလို့ manifest ကကျွန်တော်တို့ကအသေးအတန်အရေးကြီးတယ်နော် manifest file sorry resolve မဟုတ်ဘူးpart 3 manifest ဖြစ်ရမှာကောင်းတဲ့ပြီးတာမှားရတယ်သိခံပါအဲ့တော့ကျွန်တော်တို့က manifest file ကိုတိစောက်တော့မယ်ဆိုရင်အပိုင်း၄ပိုင်းရှိတယ်သူမှာအစိပ်ပိုင်းနံပါတ်1အပိုင်းကအဲ့ဒီ manifest ဆိုရဲ့အစိပ်ပိုင်းဖြစ်လိမ့်မယ်အဲ့မှာကျွန်တော်က xml ဆိုပြီးတော့ http://android.com apk rest android လို့တွေ့ရလိမ့်မယ်ဒါကတော့ကျွန်တော် protocol တစ်ခုဖြစ်တဲ့ xml ကသုံးတဲ့ protocol တစ်ခုဒါပေမဲ့လက်တွေ့မှာတော့ကျွန်တော်အဲ့ဒီ website ကိုသွားမှာမဟုတ်ဘူး http protocol လည်းမသုံးဘဲနဲ့တကယ်တိစောက်အောင်ဒါပေမဲ့ရေးပေးရတယ်သူကprotocol သတ်မှတ်ပြီးတဲ့အနေနဲ့ရေးပေးတာပေါ့လက်တွေ့မှာတော့အတိုင်းမလုပ်ပါဘူး okay နောက်တစ် segment တစ်ခုပေါ့နော် segment ၄ခုပါတယ်လို့ကျွန်တော်ပြောတာရနော် manifest ရဲ့အခုက use SDK ကျွန်တော်တို့ဒီ application ကိုတိစောက်တော့ minimum requirement SDK version ဘယ်လောက်နဲ့တိစောက်လဲအဲ့လိုပဲ target SDK version ဘယ်လောက်လဲဆိုတော့ကြီးညာပေးရတယ်အစိပ်ပိုင်းတစ်ခုနောက်ထပ်အစိပ်ပိုင်းကျတော့ application အစိပ်ပိုင်းလို့ကျွန်တော်ခေါ်တယ် application အစိပ်ပိုင်းမှာကျွန်တော်ကactivity ဆိုတာပါတယ်အဲ့တော့မိတ်ဆွေတစ်ချက်ပြန်ချင်းဘာမှမခက်ဘူးဗျာကျွန်တော်နံပါတ်1ဆိုရင် manifest မှာ version code ဆိုရင်ကျွန်တော်အခုလုပ်တဲ့ application က version ဘယ်လောက်လဲသတ်မှတ်တာ version ပြောင်းတဲ့အခါကျရင် application update လုပ်တဲ့သဘောပေါ့ version code ပြောင်းရင် update ဖြစ်သွားလိမ့်မယ်အခုကကျွန်တော်တို့ကversion code က1 version နဲ့ 1.0 လို့ပြောတာဒီမှာတော့ target SDK နဲ့ minimum requirement SDK ပြီးရင်ကျွန်တော် application နဲ့ပတ်သက်တဲ့အချက်လက်တွေအားလုံးဒီထဲမှာလာကြီးညာမယ်သူက allow bucket ဆို bucket လောက်ခွင့်ပြုတယ် icon ဆို IC launcher တုံးတယ်အခုမိတ်ဆွေတို့ကျွန်တော်ကနှုတ်နဲ့ရှင်းပြနေပြီမဲ့နောက်ပိုင်းကျရင်ကျွန်တော်လက်တွေ့ကုန်းတဲ့ဓာတ်တွေကိုရေးချသွားမှာ Android level ကကျတော့ app name ဆိုပြီးတော့ theme ကိုကျွန်တော်က app theme နဲ့ style နဲ့ app theme ကိုယူထားတယ်ဒါကတော့ fallback library ဖြစ်တဲ့ app combat v7 နဲ့လာလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်စတိစောက်ခဲ့ရ app combat v7 library တစ်ခါရဲထည့်တာလို့နောက်တစ်ဆင့်လာမှာ activity ဖြစ်လိမ့်မယ် activity မှာမိတ်ဆွေတို့လေ့လာတဲ့အများကြီးရှိတယ်အဲ့တော့activity ပေါ့အဲ့တော့ကျွန်တော်က .main လို့ပြောထားတယ် .main ဆိုတာဘာလို့ပြောတာလဲကျွန်တော် package name ပေးခဲ့တာ wi-fi brighter မြန်မာ .hello world ဆိုပြီးတော့အဲ့နောက်မှာ main လာလိမ့်မယ်ဒါသူများအပြည့်ကျင်ညာကျွန်တော်ကအတူကောက်ကျင်ညာထားတာနော်ပြီးရင် Android level တစ်ခါသတ်မှတ်ထားတယ် level မသတ်မှတ်လည်းပြန်တာမရှိတော့ဘူး activity ထဲမှာအရေးကြီးတာကျွန်တော် intent filter အရေးကြီးတယ် intent filter တွေကကျွန်တော်တို့ရဲ့ application မှာဘယ်ကောင်က launcher icon ဘယ်ကောင်ကကျတော့အဓိကစ run မဲ့activity ဆိုတာကိုကြီးညာပေးတယ်ဒီလိုက်ကျွန်တော်က intent filter ကိုအဲ့ဒီ activity main ထဲမှာလာကြီးညာထားတဲ့အတွက်ကြောင့်Android လေးမှာကျွန်တော်က Android intent တစ်ခုအနေနဲ့အလုပ်လုပ်တဲ့ခါကျရင် action main အနေနဲ့အလုပ်လုပ်မယ်ဒီ main ကဘယ်သူ့ကိုညွှန်းတာလဲဒီက .main ကိုညွှန်းတာလေနော်ပြီးရင်အောက်မှာကျတော့ကျွန်တော် android.intent.category.launcher ဆိုပြီးတော့ launcher application ဖြစ်အလုပ်လုပ်မယ်လို့ကျွန်တော်တစ်ချက်ပြောတာအဲ့တော့ launcher icon လုံးသတ်မှတ်ထားတယ်ပြီးတော့ launcher icon click နှိပ်တဲ့ခါကျရင် main.java file ကိုသွားမယ်လို့ပြောထားတာအဲ့တော့ကျွန်တော်လက်တွေ့ဒီမှာတစ်ချက်လာလုပ်ကြည့်မယ်အဲ့တော့ manifest file ကိုကျွန်တော်တစ်ချက်သွားလိုက်မယ်မိတ်ဆွေတို့လည်းမြင်တာအောင် manifest file တစ်ချက်သွားမယ်ကျွန်တော်မှာအတိက run မဲ့ application ကအဲ့ဒီ main ဆိုတဲ့ activity အဲ့ဒီပါတဲ့ application ပေါ့ဗျာနော်ကျန်တဲ့ file မှာကျွန်တော်ကမရှိရဒါပေမဲ့အခြား activity တွေလည်းကျွန်တော်နောက်ပိုင်းကျရင် file 20 30လောက်တိစောက်ရတဲ့ application တွေအများကြီးရှိတယ်အဲ့လို application တွေမှာကျရင်ကျွန်တော် extend လုပ်ထားတဲ့ activity ကိုကြည့်မယ်တကောင်က action bar activity ဒါဆို activity class ကို extend လုပ်ထားတဲ့အတွက်ကြောင့်ကျွန်တော် main က activity ဖြစ်သွားပြီ main ဆိုတဲ့ activity သူ့ကိုကျွန်တော်အဲ့ဒီ manifest မှာကြီးညာရတယ်အရေးကြီးတဲ့အစိပ်ပိုင်းကတော့ဒီ activity အစိပ်ပိုင်းပဲကျွန်တော်အခုမိတ်ဆွေတို့တစ်ချက်ဖြတ်ပြမယ် delete ဆိုပြီးတော့ပြီးရင်ကျွန်တော် activity ကြီးညာရမှာဖြစ်တဲ့
တဲ့ကြောင့် activity လို့ရေးလိုက် activity မှာ Android နဲ့အမြဲတမ်းကျွန်တော်တို့ပေးရတယ် Android နဲ့ဘယ် activity ကိုအဓိကအနေနဲ့ကျွန်တော်က main ထားမှာလဲဆိုရင်ကျွန်တော် main.java ဆိုတာရှိတယ်အဲ့နာမည်ကတော့ main.java လို့ဖြစ်စရာမလိုကြိုက်တဲ့နာမည်ပြီးအဲ့ဒီမှာကြီးညာမှလည်းအသက်ဝင်တာ main.java ဆိုတိုင်းအလုံးမလုံးတခြားprogramming ပါတဲ့ဖြစ်တဲ့ Java တို့C+ တို့လို့ပေါ့နော် main function ကအလုံးမလုံးဘူး C+ မှာဆိုရင် Java မှာဆို main method ကစပြီးအလုပ်လုပ်တယ်ဒီသဘောတော့မှမဟုတ်ဘူး C+ တို့ Java တို့က function တို့ method တို့နဲ့မတူဘူးသူကကြတော့ဟာမှာဘာပဲကြီးညာထားသူကအတိမယူယူမှာအဲ့ဒီ manifest မှာလာပြီးကြီးညာမှာအဲ့တော့ manifest မှာဘယ်သူ့ကိုကျွန်တော်က main activity ဖြစ်ချင်တယ်ကျွန်တော်က main လောလောဆယ်တော့ကျွန်တော်တခြား file မရှိတော့ main.java ကိုပဲဖြစ်ချင်တယ်အဲ့တော့ main.java မှာလာကြီးညာပေးမယ် .main လို့.main ဆိုတာအတူကောက်ကြီးညာတကယ်ဆိုရင်တော့ကျွန်တော်ရဲ့ package name အပါအဝင်အတိအကျကြီးညာပေးရမယ်အဲ့တော့ main.java ဘယ် package ထဲမှာရှိအောင် make to src folder ထဲမှာလာကြည့်လိုက်ကြည့်ဒါဆိုရင်နောက်နည်းနည်းချဲကြည့်လိုက်မယ် main.java wifi.brighter.myanmar.hello world မှာရှိတာအဲ့တော့ wifi.brighter.myanmar.hello world ကို copy ကူးလာမယ်ပြီးတော့ဒီမှာကျွန်တော်တို့လာရေးပေးမယ် wifi.brighter.myanmar.hello world အဲ့နောက်မှာကျွန်တော် dot ဆိုပြီးတော့ main file ကိုလာညွှန်းပေးတာဒါကအရှိရေးတာပေါ့ဒါပေမဲ့ဒါမှမဟုတ်ဘဲကျွန်တော်အဆုံးကရေးထားလို့အတူကောက်ရေးရင်လည်းရတယ်ဒါကိုဖြတ်ပြီးတော့အတူကောက်ရေးလိုက်လို့ရတယ်အတူကောက်ရေးရင်ဘာဖြစ်လဲဆိုတော့အတူကောက်ရေးတဲ့ခါကျရင်တော့အပေါ်မှာဘာလို့အတူကောက်ရေးလို့ရလဲဆိုတော့ဒီမှာ package တွေကအတူတူပဲ wifi brighter မြန်မာ hello ဖြစ်နေလို့အဲကြောင့်မို့အဲ့ဒီနောက်ကိုကျွန်တော်ဆက်ပြီးတော့အတူကောက်ရေးလိုက်တာactivity ရဲ့နာမည်ကိုကြီးညာဒါပေမဲ့အဲ့ဒီ activity ရဲ့နာမည်ကိုကြီးညာအောင်လည်းရှိသေးတယ် activity တစ်ခုအနေနဲ့ manifest မှာဒါပေမဲ့ तू က application ဆက်ချင်း run တာနဲ့အလုံးလုံးမဲ့ activity လို့တော့ကျွန်တော်မကြီးညာရသေးဘူးအဲ့လိုကြီးညာခြင်းလည်းကျွန်တော်လာပြီးဒီမှာ action လာထည့်မယ်intent filter လာထည့်မယ် intent filter မှာကျွန်တော်တန်ဖိုးနှစ်ခုတက်မှတ်ပေးရမယ်နံပါတ်1ကကျွန်တော်ကဒီ .main ဆိုတဲ့ဒီ main.java file ကိုဆက်ချင်း application launcher icon နှိပ်တာနဲ့ပွင့်မဲ့စာမျက်နှာလို့ကျွန်တော်သတ်မှတ်ထားတယ် activity ကိုသတ်မှတ်ထားရဆိုရင်ဒီမှာလာပြီးတော့ intent filter ထဲမှာaction name ထည့်ပေးရမယ် actr1 action name ထည့်ပေးရမယ်အမှ action name မှာ android name x equal to ဆိုပြီးတော့ android.intent တစ်ခုအနေနဲ့ action အနေနဲ့အလုပ်လုပ်ဆောင်တဲ့ခါကျရင်သူ main ဖြစ်အလုပ်လုပ်ဆောင်မယ်လို့ပြောလိုက်မယ်ဒါဆိုရင်ဒီမှာ intent filter ထဲမှာကြီးညာတဲ့ action name main ကကြတော့ဘာကိုကြီးညာတော့ဒါ main class ဖြစ်သွားပြီလို့ကြီးညာတာဒါကဘယ်လိုညွှန်းလဲသူက activity main ထဲမှာရှိရတော့ကြောင့်အဲ့ဒီ main က main class အဖြစ်စတင်အလုပ်လုပ်မယ်လို့ညွှန်းပြီးကျွန်တော်တို့ဒါမညွှန်းခင်တော့မိတ်ဆွေတို့က activity ကြီးညာတာပဲဖြစ်ပြီးတော့ control set okay ဒါမညွှန်းခင်တော့မိတ်ဆွေတို့က activity ကြီးညာနေတာဖြစ်ပြီးတော့ဒီ activity ရဲ့ဆက်စချင်း application launcher icon ကိုနှိပ်တဲ့အချိန်ကျရင်အလုပ်လုပ်မှာမဟုတ်သေးဘူးအခုလို့ကျွန်တော်ကညွှန်းလိုက်တဲ့အခါကျမှသူကအလုပ်စလုပ်နိုင်မယ်main ကိုညွှန်းလိုက်တဲ့အခါမှာ launcher icon ကိုနှိပ်နေချင်းအလုပ်စလုပ်နိုင်မယ်အဲ့တော့သူက launcher icon နှိပ်နေချင်းအလုပ်လုပ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒီမှာလာပြီး category ကိုလည်းကြီးညာပေးရအောင်မယ် android ရဲ့ name x equal to android.android android.int intent.cdgur1 category.launcher launcher ဆိုပြီးတော့အဲ့တော့ဒီကောင်က launcher application ကိုကြီးညာပြီးတယ်အဲ့ဒါဆိုရင်ကျွန်တော် main ကအဓိက class ဖြစ်သွားပြီဆက်စချင်း launcher icon နှိပ်မဲ့ class ဖြစ်သွားပြီပြီးတော့ launcher icon လည်းကြီးညာပြီးတဲ့အတွက်ကြောင့် launcher icon လေးကကျွန်တော်တို့ရဲ့ home screen မှာ theme မှာပေါ်နေလိမ့်မယ်ပေါ့ launcher theme မှာပေါ်နေလိမ့်မယ်ကျွန်တော်ဒါ main manifest file ကိုကြီးညာတဲ့နည်းပါအပိုင်းလေးပဲပါတယ်ဆိုရင်ကျွန်တော်ဒီမှာ USDK က minimum requirement SDK နဲ့target SDK ဒါပူတရားမလို့ကျွန်တော်က new ဆိုပြီးတော့ project တစ်ခုစတင်တည်ဆောက်ခဲ့ရဒီမှာလာပြီးတော့ target SDK ရဲ့ minimum requirement SDK ရဲ့ဒီကြီးညာခဲ့ပြီးဖြစ်တယ်အဲ့ဒီအတိုင်းပဲသူကဒီမှာယူမှာ version ကတိထားမယ် version ပြင်တဲ့အခါတိုင်းမှာကျွန်တော် application က update လုပ်သွားလိမ့်မယ် update လုပ်ချင်တဲ့ဆို version ပြင်ပြီးတော့ဒါ update ကိုလမ်းပေးလိုက်ဒါဆိုရင် application update လုပ်လိမ့်မယ် okay ကျွန်တော် manifest file ကိုလည်းသဘောပေါက်သွားပြီနောက်တင်ကန်းမှာကျွန်တော်က sorry မှာတင်ကန်းရေးတာမှာနောက်တင်ကန်းမှာကျွန်တော်က library အကြောင်းတွားမှာမဟုတ်ဘူးဆိုတော့ဒီမှာ library လို့မိတ်ဆွေတို့ကြည့်တွေ့လို့မှားနေမှာဆိုလို့နောက်တင်ကန်းမှာကျွန်တော်ကမိတ်ဆွေတို့နောက်တင်ကန်းတာကျွန်တော်တခုပြောချင်တာနောက်တင်ကန်းမှာကျွန်တော်ပခုထုတအနေနဲ့တင်ကန်းတာတချို့ဆက်ထည့်သွားမယ်ဒါပေမဲ့ဒီကောင်က project installation မှာပဲထည့်သွားပြီးမှလေနော် project structure မှာပဲထည့်သွားပြီးမှမိတ်ဆွေတို့ကြော်ချင်းကြော်သွားလို့ရပြီကျွန်တော် project structure ပြီးရင်လက်တွေ့ကျွန်တော်အလုပ်သွားလုပ်တော့မယ် activity နဲ့ intent အဲ့ကိုကြော်ပြီးတွားကြည့်လို့ရတယ်နောက်ပိုင်းကျွန်တော်ဘခုထုတဖြစ်ထည့်ပေးထားတဲ့အချက်တွေကိုကြတော့နောက်ပိုင်းမှာပြန်လာကြည့်လဲရတယ်ဒီ project ပြီးသွားရင်ဒီ video သင်ခန်းစာပြီးရင်0003ကိုသွားလို့ရပြီပေါ့နော်အခုက002မှာပဲကျွန်တော်သင်ခန်းစာတချို့လဲဆက်လုပ်ထားအောင်မယ်ဒါတွေကဘခုထုတအတွက်ကျွန်တော်ဆက်လုပ်ပေးတာကျေးဇူးများတင်ပါတယ်154လာပါ brighter မြန်မာပါ